Okay, daga akuပြောမယ်ဟာကအရှင်နဲ့မဆိုင်ဘူးသူက smart object အကြောင်းကိုပြောပြပေးမှာ okay အဲ့တော့ဒီလိပ်စာကကနေပြီးတော့မှ A4 ထဲကိုနေခေါ်ပြီးထည့်တာပြီးတော့ပြီဆိုရင်သူက design တစ်ခုကအမြဲတမ်းပုံနေသွားမှာပဲလေ design မပြောင်းနေမှာကျင်းတဲ့ frame တွေကအတူတူပဲဆိုတော့ကိုက define တစ်ခု save ထားဖို့ပဲလို့မှာအဲ့တော့ဒီမှာကခုနနဲ့ same to same ပဲเนาะသူက guideline ခေါ်တာတွေပြီးတော့ရင်သူ copy ပွားတဲ့ပုံစံတွေအတူတူပဲဘာကွာသွားတယ်လဲဆိုတော့ဒီဘက်ထဲမှာကြည့် layer တွေဒီသူဒီ smart object layer တွေဖြစ်သွားပြီအဲ့တော့သူ့ရဲ့အားသက်ချက်ကဘာလဲဆိုတော့ဒီထဲက smart object layer တခုကိုက smart object ကို find နိုင်မယ် find နိုင်ဒီ layer ပွင့်သွားတဲ့အနေအထားမှာကိုကအပြန်နေပြီးတော့မှကိုဒုတိယဆွဲထားတဲ့ design ပေါ့နော် okay အဲ့တော့ကိုဒုတိယဆွဲထားတဲ့ design ဒါလေးပဲဆိုပါတော့ဒါကိုသူ့ထက်ကိုတော့ပြီးတော့မှကောက်ထည့်လိုက်ဒီမှာဒါဆိုဝင်သွားရင်နော် position မညီတာပါညာတော့ဒီမှာတခါလဲညီလိုက်လို့ရတယ် okay ပြီးတော့ဒီမှာလာပြီးတော့မှ file save လိုက်ပြီဆိုရင်ဒီဘက်ထဲမှာဒုတိယထည့်လိုက်တဲ့လိပ်စာကဝင်သွားပြီတကယ်လို့ကိုကဒီမှာနော် F7 တစ်ချက်ခေါ်လာဒီလိပ်စာကဖြောက်လိုက်ဒီလိပ်စာက control S save နိုင်လိုက်တယ်ဆိုရင်ဒီဘက်ထဲမှာအဲ့လိပ်စာကဖြစ်သွားတကယ်လို့နောက်ထပ်လိပ်စာကနောက် design တစ်ခုထည့်မယ်ဆိုရင်လည်းပဲသူကကဲပေါ့နော်ဒါထည့်မယ်ဒီတော့ control S ဒီဘက်ထဲမှာအဲ့လိပ်စာကအစင်တဲ့ ready ဖြစ်သွားတယ်ဒီပုံစံမျိုးနဲ့တော့ပြလို့ရတယ်ဒါက smart object ရဲ့ need ပေါ့နော် okay အဲ့တော့ကောင်းပြီနောက်တစ်ခုထပ်ဆက်ရအောင်